စာရွက်တွေလေးထဲမှာတစားစီပြန့်ကျဲနေသလိုရုံးဝင်နံတွေဟာလည်းအသက်လှုပ်ပြေးလွှားနေရပြီးအသေးရောက်လာတဲ့ကိုရေးအရာရှိကလည်းအရေးပေါ်ထွက်ပေါက်ကိုရှာမတွေ့ပဲဖြစ်နေခဲ့ပါသည်။သူမှလည်းတကားပေါက်တိုင်းကိုလိုက်လံဖွင့်ကြည့်နေပြီးမဲ့တော့ပိတ်ထားတဲ့တကားတွေနဲ့ဘလို့မှသွားလို့မရတဲ့တကားပေါက်တွေသာဖြစ်နေပြီးရုံးငန်းကကျဲဝန်းလွန်းတာကြောင့်ဝင်ကဘာတစ်ခုလိုဖြစ်နေခဲ့ပါသည်။ဒါနဲ့ပဲသူမရဲ့အရှိမမြင်နေရတဲ့လူသွားလန်းအစုံကတကားပေါက်စီကိုပြေးထွက်လာခဲ့ပြီးအရဟံမွန်စတာကြီးလက်ကနေသူမကိုလွမြောက်နိုင်စေမဲ့အရေးပေါ်ထွက်ပေါက်လို့ယူဆထားခဲ့ပါသည်။အဲဒီနောက်တော့သူမလည်းအရှိန်နဲ့ပြေးလာရင်တကားကိုကိုလုံးနဲ့တွန်းဖွင့်လိုက်ပြီးကျမ်းပေါ်ကိုလဲချသွားခဲ့တာပေါ့တကယ်တော့အဲ့ဒါဟာသူမထင်သားသလိုမဟုတ်ပဲစတိုဂန်တစ်ခုသာဖြစ်နေခဲ့ပြီးကျမ်းတိုက်တန်တွေတန်ရှင်းပစ္စည်းတွေသာရှိနေခဲ့ပါတယ်သူမလည်းအမြန်ပြန်ထလာပြီးထွက်ပြေးဖို့လုပ်ပြီးမှအတော်လေးနောက်ကျသွားပြီးအေယာမတွားတွားတတဝါကြီးရဲ့ဥကောင်းကိုမြင်တွေ့လိုက်ရပါတယ်ကြီးမလာတဲ့အနာခွန်နာမွေကြီးဟာလည်းသူမရဲ့အနံ့ကိုရာသွားတာကြောင့်တဖြည်းဖြည်းနဲ့အနားကပ်လာပြီးပပင်းကလည်းလူတစ်ရက်လောက်မြင်နေခဲ့တယ်လို့သူမလည်းမျက်လုံးပိတ်ထိုင်မွေကြီးရဲ့တိုက်ခိုက်မှုကိုသာအစင်သည့်စောင့်နေလိုက်ရပါတော့တယ်။ဒါနဲ့ခရင်တစုံစပွဲဘော့ကိုပြုတ်ကျသွားပြီးအတန်ကျဲသွားတာကြောင့်တခြားဝိုင်းကသူတွေလည်းအလံတကြားလှဲ့ကြည့်ကုန်ကြတာပေါ့။အမျိုးသမီးတဦးကတော့ဖုန်းပြောနေတစ်ဖက်ကသူ့ကိုအော်ဟစ်နေပြီးတစ်ဖက်သူရဲ့အတန်နဲ့မိသားစုကိုပါချိန်ချောက်ပြောဆိုရင်သူမဖုန်းကိုစပွဲဘော့တင်လိုက်ပါရင်။ဒီတစ်ခါမှလည်းအတန်ကျဲသွားပြန်တာကြောင့်စားတောက်သူတွေကလည်းအထိတ်လန့်ဖြစ်ရပြန်ပြီးစပွဲတို့တယောက်ဆိုရင်တော့ဖျော်ရည်ပန်းတစ်ခုလုံးမှမှောက်ကျသွားခဲ့ပါရင်။အတန်တွေကလည်းအနှဲငယ်စူညံသွားတာကြောင့်အမျိုးသမီးလည်းစပွဲတို့စီလှဲ့ကြည့်လိုက်ရင်စူစူညံညံတွေမလုပ်ဖို့ပြောလိုက်တာပေါ့အမျိုးသမီးတူဟာ LV ရဲ့ရုံးငန်းစီကိုတရွေ့ရွေ့ချီးကပ်လာပြီးသူမရဲ့ခြေလန်းတွေဟာမြန်လွန်းတာကြောင့်အလုံးဝင်စား PA လည်းသူမနောက်ကိုမှီအောင်အသေးအတန်ပြေးလိုက်ရပါပြီ PA လည်းသူမတထေရဲ့စီရင်တွေထဲကအတိုင်းအလုပ်တွေပြီးမြောက်အတနိုင်ဆုံးစူးစမ်းနေရပြီးစီရင်ထဲမှာတော့တနားကြီးမှာတနားကြီး30ဒီဇိုင်းအစီအဝေးတနားကြီး30ကနေတနားကြီး245တီးတန့်ထရိနာနဲ့ယောဂကစားရင်အဲ့ဒီနောက်တလိမ့်ဆန်ပြဿနာအတွက်အရေးပေါ်အစီအဝေးတရံစတာတွေရေးမှတ်ထားပါရယ်။အမျိုးသမီးကြီးလဲစောတကတက်ခံလာရတဲ့ပြဿနာတွေနဲ့ပတ်သက်လို့ဘယ်တစ်ခုကိုဖြေရှင်းရအောင်မလဲဆိုတာတွေးနေမိပြီးအရာဟာရေးမွေးအတွက်တလိမ့်ဆန်တွေကိုစမ်းတက်တာတွေရက်တန့်ခံထားရတဲ့မွေရည်ခွန်ခြေတုပ်ခွန်စောင်းရသည့်အတွက်ကြော်ညာထားတဲ့ပူလာဘုံလဲစည်းပေါ်ဟာစတာတွေကတစ်ခုဖြစ်လိမ့်မယ်လို့ယူဆထားခဲ့ပါရယ်။ဒီလိုနဲ့သူမရဲ့ရုံးငန်းကိုတကားဖွင့်လိုက်တဲ့အချိန်မှာတော့ပုတ်တိုးနေတဲ့ငါးတကောင်ရဲ့အနံ့ကိုရလိုက်ပြီးချမ်းမြင်ဘော်ကအဲ့ဒီငါးဟာပေါင်600လောက်ရှိတဲ့တူနာငါးကြီးပဲဖြစ်ပါတယ်။သူမလည်းဒါကိုအတော်လေးအံ့အင်းသွားပြီးအတွင်းမှုဖြစ်သူမလိန်ကိုဘာကြောင့်ဒီငါးကရုံးငန်းထဲရောက်တယ်လဲဆိုတာမေးမြန်းလိုက်တာပေါ့။အတွင်းမှုလည်းပြန်မဖြေနိုင်သေးခင်မှာပဲသူမရှိကထွက်သွားဖို့ပြောလိုက်ပြီးအခန်းထဲမှာတော့ဒေါ်သထွက်နေတဲ့အမျိုးသမီးကြီးနဲ့တူနာငါးကြီးသာကြံ့ရင်နေခဲ့ပါတယ်။အဲ့ဒီနောက်အမျိုးသမီးလည်းငါးအောက်ကအဝေးစားတစ်ခုကိုတွေ့ရတာကြောင့်ဆွဲထုတ်လိုက်ပြီးအရာဟာဟောလိုဝင်းဝယ်ယူနေကြလူသားမျက်နှာဖုံးနေနဲ့ဆင်းတူနေခဲ့ပါရယ်အနားမှာလည်းအသုံးပြုထားပုံရတဲ့ဇစ်တစ်ခုကိုတွေ့ရပြန်ပြီးအမျိုးသမီးလည်းနားမလဲစွာနဲ့ပဲကောက်ယူကြည့်ရှုလိုက်ပါရယ်အဲ့ဒီနောက်မှာတော့သူမလည်းခေါင်းကိုက်လာတာကြောင့် PA ကိုကော်ဖီယူပေးဖို့လှမ်းမာလိုက်ပြီးပရင်ဘောက်ကနေအပြင်ကိုငေးကြည့်ခဲ့ပါရယ်သူမလည်းပြဿနာတွေကိုတွေးတော့နေဇစ်ကိုလက်ထဲမှာလှည့်နေမိပြီးခဏကြာမှတော့ဇစ်ကသူမရဲ့အသားမှာစိုက်နေတာသတိပြုမိလိုက်ပါရယ်ဒါနဲ့ပဲသူမလည်းဇစ်ကိုဆွဲဖယ်ကြည့်ပြီးမယ်ဇစ်ကအသားမှာအတော်လေးစိုက်ဝင်နေပြီးသူမလည်းတစုံတစ်ခုကိုထိတ်လန့်ကြောက်ရွံ့တယ်လို့ဖြစ်လာခဲ့ပါရယ်။နောက်တစ်ချိန်အားစိုက်ပြီးဇစ်ကိုဆွဲထုတ်ကြည့်ရတဲ့အခါမှာတော့ဇစ်ကသူမရဲ့လက်မတစ်လျှောက်ဆင်းလာခဲ့ပြီးသူမရဲ့အသားတွေလည်းကွဲထွက်လာခဲ့ပြီးမယ်မိုးကအင်ဂျီဇစ်ဆွဲဖွင့်လိုက်တယ်လို့သာခံစားလိုက်ရပါရယ်။ဒီအချိန်သူမရဲ့လက်ကလည်းနှစ်ချမ်းကွဲသွားပြီးမယ်သွေးမထွက်လာခဲ့ပဲအတွင်းဘက်မှာမှောင်မဲနေတဲ့နေရာလို့ကိုသာတွေးလိုက်ရပါရယ်။သူမရဲ့လက်မကလည်းရာဘာနဲ့ပြုတ်လုထားတယ်လို့ခံစားနေရပြီးအထဲကရင်နွေးငွေလိုအခိုးငွေတွေထွက်လာကြပါရယ်။အမျိုးသမီးလည်းသူမရဲ့လက်ဝါးတစ်လျှောက်ဇစ်ကိုဆွဲဖွင့်လာခဲ့ပြီးမယ်အထဲမှာဘာမှမတွေ့ရပဲအဲဒီကတဆင့်သူမရဲ့လက်ကဝတ်လက်မောင်းတွေအထိရောက်လာပြီးသူမလည်းသူမကိုသူမမရက်တန်းနိုင်တော့တယ်လို့ပခုံးကနေတဆင့်ညယိုးအထိရောက်သွားတဲ့အခါမှာတော့သူမလည်းကျမ်းမြေပေါ်လဲကျရင်အသက်မဲ့သွားခဲ့ရပါတယ်ရုံးငန်းတွေကကျမ်းမြေပေါ်မှာတော့သူမရဲ့အရေးပြားတွေစုပုံနေပြီးအတွင်းဘက်ကနေလည်းတစုံတစ်ခုကရွေးရှားနေခဲ့ပါတယ်ခဏအကြာမှာတော့ PA လည်းကော်ဖီတစ်ခွက်နဲ့ရုံးငန်းတွေပြန်အောင်လာခဲ့တာပေါ့ဟမ်ဒီနေရာမှာဘာလို့ဒီလောက်မှောင်မဲနေရတာလဲမီးအလင်းတွေကဘယ်ရောက်သွားလဲသူမမြင်တွေ့လိုက်ရတဲ့အရာအလုံးဟာမှောင်မဲနေပြီးသူမနောက်ဆုံးအနေနဲ့မှတ်မိတာတစ်ခုကတော့ဇစ်တစ်ခုကိုဆွဲဖွဲ့မိတာပဲဖြစ်ပါရယ်။အခုအချိန်မှာတော့သူမလည်းဒီအခြေအနေကလွတ်မြောက်အောင်ကြိုးစားကြည့်ပြီးမယ်။သူမရဲ့ခြေလက်တွေကလှုပ်ရှားလို့မရတာသိလိုက်ရပြီးအရှိအအနောက်နဲ့ဘေးဘက်ကသာလူလွန်သွားလာနေခဲ့ပါရယ်။အဲ့ဒီအချိန်မှာပဲမိန်ပြပြအလင်းရောင်တစ်ခုကိုလည်းမြင်တွေ့ရပြီးအခုအချိန်မှာတော့သူမမြင်တွေ့ရတာဟာအဲ့ဒီအလင်းရောင်တစ်ခုတည်းသာရှိနေခဲ့ပါရယ်။သူမလည်းဒီအလင်းရောင်စီကိုဥတီရွေးရှားလိုက်ပြီးသူမရဲ့ခန္ဓာကိုယ်တစ်ခုလုံးလည်းလေထဲမှာလွေမျောတယ်လို့ခံစားနေရပါတယ်။အမျိုးသမီးလည်းအပကတဆင်အပြင်ကိုထွက်လာလိုက်ခဲ့ပြီးအတော်ဝဝရှင်ရင်အထဲမှာကပ်ပါလာတဲ့ဆီလီကွန်တွေကိုဖယ်ရှားလိုက်ပါတယ်။အခန်းထဲကိုလှည့်ပတ်ကြည့်ရှုပြီးတဲ့နောက်ငါးအောက်မှာတွေ့ရတဲ့ဆီလီကွန်ဝတ်စုံလိုမျိုးနောက်တစ်ခုကိုမြင်တွေ့လိုက်ရပြီးအဲဒီမျက်နှာဟာမဂဇင်းမျက်နှာဖုံးတွေ၊ကြော်ညာဆိုင်ပုတ်တွေ၊ဆယ်ဖီကင်မရာနဲ့အိမ်ငှားမှန်တွေမှာမြင်တွေ့နေရတာလည်းဖြစ်ပါတယ်။
အခုအချိန်မှာပဲတကားပေါဝါမှာကော်ဖီခွက်တစ်ခွက်ကင်ထားတဲ့သူမရဲ့ပြည်ကိုတွေ့ရပြီးအမျိုးသမီးလဲစကားပြောဖို့အတွက်ပါဇက်ဟားလိုက်ပြီးမဲ့စကားအတန်တွေထွက်မလာပဲတရှူးရှူးမိတန်တွေဒါပေါ်ထွက်လာခဲ့ပါတော့ရေနောက်တော့သူမလေးမှန်တဲ့ကိုကြီးလိုက်တဲ့အခါမှာတော့သူမရဲ့မျက်နှာကိုမတွေ့ရပဲအနာခွန်နာမူကြီးတကောင်ကပြန်ကြည့်နေတာကိုသာမြင်ရပြီးအဲဒီနောက်မှာတော့ LV ယုံကလည်းအနာခွန်နာမူကြီးကြောင့်ဝရုံးသုံးငါးရီဖြစ်ကုန်ပါတော့ရေမွေကြီးကတော့အန်ဒီရေပေးဖို့ယူရချက်မရှိပေမဲ့သူမအနေနဲ့ပါဇက်ဟားလိုက်တိုင်းမှာကြောက်စရာကောင်းတဲ့အဆွဲကြီးတစ်စုံကိုမြင်ရတာကြောင့်အားလုံးလည်းထိတ်လန့်ကုန်ကြပါရဲ့မင်းရဲ့အတန်ကြာပြေးလွှားပြီးတဲ့နောက်မှာတော့အားလုံးလည်းဘေးကင်းရာကိုရောက်သွားကြပြီဖြစ်ပါရဲ့အဲဒီနောက်တော့မွေကြီးလည်းရုံထဲမှာသွာလာနေသူမရဲ့ပီကစတိုဂန်နဲ့လဲကြတာကိုမြင်တွေ့ရတာကြောင့်စကားပြောဖို့အတွက်အနားကိုတိုးလာခဲ့တာပေါ့အဲဒီနောက်မှာတော့ကောင်မလေးရဲ့လက်ကနေကော်ဖီခွက်ကိုပါဇက်နဲ့လှမ်းယူလိုက်ရင်အနှဲငယ်တောက်ကြည့်လိုက်ပါရဲ့သူမရဲ့ပါဇက်ထဲမှာလေကော်ဖီရဲ့အရာသာဟာအတော်လေးဆိုးဝါးနေပြီမဲ့ PA ကသူမဘာတူလဲဆိုတာသိစေဖို့အတွက်အနားမှာခွေလိုက်ရင်ကော်ဖီတောက်ပြီး PA ကိုစိုက်ကြည့်နေလိုက်ပါတယ် PA လည်းတဖြည်းဖြည်းနဲ့တစုံတစ်ခုကိုနားလဲသွားပုံရပြီသူမရဲ့အိတ်ကထဲကမှတ်စုစာအုပ်နဲ့ဘောပင်ကိုဆွဲထုတ်ရင်းမွေကြီးစီပေးလိုက်တာပေါ့အဲဒီနောက်တော့မွေကြီးလည်းသူ့ရဲ့အမိနဲ့ခက်ခက်ခဲခဲထိန်းချုပ်ရင်းစာအနှဲငယ်ရေးလိုက်ပြီးအဲဒီအချိန်မှာပဲလုံချုံရဲ့အဖွဲတွေကလည်းသူမကိုမေးစင်းနဲ့ပစ်ခတ်သွားပါတယ်နယူးယောက်မြို့ကိုတရိတ်ဆန်ထိန်းသိမ်းစင်တာမှာတော့အနာခွန်နာမွေကြီးကိုသုံးပတ်ခန့်ထိန်းသိမ်းထားခဲ့ပြီးအဲ့ဒီနေရာမှာအေယာမမွေကြီးတွေအတွက်ပြင်ဆင်ထားတာမရှိတာကြောင့်အကြီးဆုံးလှောင်ရည်တစ်ခုမှသာထည့်ပေးပြီးသူမလည်းတစ်ချိန်လုံးခွေနေခဲ့ရပါတယ်။သူမကိုတော့တနေ့၃ချိန်အသားစိမ်းတွေကျွေးလွှဲရှိပြီးသူမကလည်းမကြက်သေးတဲ့အသားတွေကိုကြိုက်နှစ်သက်သူဖြစ်တာကြောင့်ဒါဟာစိတ်ချမ်းသာတရားတစ်ခုတော့ဖြစ်နေခဲ့ပါတယ်။အစားစားချိန်ကလွဲရင်တော့ကျန်တဲ့အချိန်တွေဟာအတော်လေးစိတ်ဒုက္ခရောက်ရပြီးအရေးကုန်ယူဖို့အတွက်သူမကုမ္ပဏီမှာဖန်ဆီးထားတဲ့တတဝါတွေကိုတော့ပြန်လဲမြင်အောင်လာခဲ့ပါတယ်။အလုံးနဲ့ခနာအတွင်းမှာပဲသတင်းပေါ်ထွက်ရနေရာကိုဖောင်ဒေးရှင်းကလည်းအလင်းမြန်ရောက်လာခဲ့ပြီးအေဂျင့်တွေလည်းရုံးကန်းကိုလှည့်ပတ်လေလိုက်ဆေးတစ်ခုကိုလည်းအလုံးပိတ်အိတ်ထဲထည့်သွားပြီး Site 64C ကိုပို့လိုက်ကြပါရစေ။အဲ့ဒီအထဲမှာတော့အလုံးပိတ်ဗီဒီယိုတွေရှိနေပြီးစံသက်လုံးဆောင်ခဲ့တဲ့နောက်မှာတော့ SCP-3660 ရဲ့အလုံးလုံးပုံကိုနားလည်ခဲ့ကြပါရစေ။ဟုတ်ပါတယ်ဒီ SCP-3660 ဟာလူအရေးပြားကိုထိလိုက်တာနဲ့သူ့အလိုလိုအရေးပြားတဲ့စိုက်ဝင်သွားကြပြီးစံတက်ခန့်တွေဟာနာကျင်မှုတစုံတရာမှမခံစားရဘူးလို့ဆိုတာပါဒီလိုနဲ့ပဲဒီ zip ဟာအတော်လေးကိုနှစ်ရက်ထိစိုက်ဝင်သွားပြီးအဲ့ဒီအချိန်မှာတော့စံတက်ခန့်ဟာအနှဲငယ်ရားရံတယ်လို့ခံစားရတာကြောင့်တတစီဖို့အတွက် zip ကိုဆွဲဖွင့်မိကြလိမ့်ရှိပါတယ်တကယ်လို့10မိနစ်အတွင်းသူ့ကိုမထိခဲ့ရင်လေ SCP-3660 ဟာသူ့လိုလိုလှုပ်ရှားလာပြီးစံတက်ခန့်ရဲ့အရေးပြားကိုဆွဲဖွင့်သွားတတ်ပါရဲ့ဒါပေမဲ့လေစံတက်ခန့်အနေနဲ့နာကျင်မှုကိုမခံစားဘဲခဏအတွင်းတရိတ်ဆန်တကောင်အဖြစ်အသွင်ပြောင်းသွားမှာပါဒီဖြစ်စဉ်ဟာဇစ်ပွင့်နေတုန်းမှာပဲခဏကိုအတွင်းမှာဖြစ်ပွားနေတာဖြစ်ပြီးအဲ့ဒီအတွက်စွမ်းရင်အမြောင်များလိုအပ်ပါတယ်သူသေသနာပညာရှင်တွေဟာလည်းစံတက်ခန့်ရဲ့ကြံခဲတဲ့အရေးပြားတွေဟာအတော်လေးထူးဆန်းတယ်လို့ဆိုကြပြီးခွဲစိတ်ခံစစ်ဆေးမှုတွေအရာကတော့အရေးပြားဆဲတွေဟာဆီလီကွန်ရာဘာတွေအဖြစ်ပြောင်းလဲကုန်တာကိုတွေ့ခဲ့ရပါတယ်အဲ့ဒီအပြင်စံတက်ခန့်တွေဟာလည်းပြောင်းလဲသွားတဲ့တတဝါအလိုက်အလေးချိန်တွေပါအလင်းမြန်ပြောင်းလဲကုန်ကြပြီးအရေးပြားတွေကထွက်လာတဲ့တတဝါကလည်းအရင်ကဖြစ်ရက်တွေကိုမှတ်မိနေတတ်ကြပါရဲ့အဲ့ဒီတတဝါတွေနဲ့ဆက်သွယ်ဖို့အတွက်လည်းနီလန်ရှာဖွေရတာကအလွန်ကိုခက်ခဲလေးရှိပြီးတိရစ္ဆာန်အဖြစ်ပြောင်းလဲမှုကလည်းကြာပန်းပြောင်းလဲမှုဖြစ်တာကြောင့်စံတက်မှုတွေဟာအတော်လေးခံမှန်းရခက်ခဲတတ်ပါရဲ့ဥပမာအဖြစ်စံတက်မှုတစ်ခုမှာတော့စံတက်ခန့်ဟာရေနေတတဝါဖြစ်ပြောင်းလဲသွားရင်သူတို့မသေးဆုံးသွားခင်ရေနေတတဝါစံတက်ခန့်စီအမြန်ပေးပို့ရပြီးဒီတတဝါဟာအတော်လေးအသိဉာဏ်မြင်မာနေတတ်ပါရဲ့သူတို့ဟာလူဖြစ်စဉ်ကနဲ့မှဉဏ်တွေသဘောမချမှုတွေကြောက်ရွံ့မှုတွေအမှုအကျင့်တွေဟာအတူတူသာဖြစ်နေပေမဲ့ဇီဝပေဒါဖြစ်စဉ်တွေကတော့မလွန်ဆန်းနိုင်ကြပါဘူးစံတမှုတစ်ခုမှာတော့ဟမ်စတာတွေကိုအလွန်ချစ်ခဲ့သူဟာတိမ်ငက်ဖြစ်ပြောင်းလဲပြီးတဲ့နောက်အခွင့်အရေးရတဲ့အခါဟမ်စတာတွေကိုစားတောက်ခဲ့ရတာတွေ့ရပါတယ်ဒီလိုမျိုးတိရစ္ဆာန်ဖြစ်ပြောင်းလဲတဲ့ပုံစံကိုဆုံးဖြတ်နိုင်မှုစူးစမ်းခဲ့ပေမဲ့ပြောင်းလဲမှုတွေဟာကြာပန်းပုံစံတွေဖြစ်နေပြီးတခုတည်းသောစံတက်မှုမှာတော့ဒီဂလတ်စ်တူဟာဝေးလာငါးကြီးဖြစ်ပြောင်းလဲတာကြောင့်စံတက်ရေးဌာနမှာပါအပျက်စီးထိခိုက်တချို့ဖြစ်ပွားခဲ့ပါတယ်အဲဒီနောက်မှာတော့စံတက်မှုတွေကိုယာယီရဆိုင်ခဲ့ကြတယ်လို့အဲဒီတတဝါကိုလည်းညံရင်မြင့်တတဝါတွေအဖြစ်တီးတန့်ခွဲထားလိုက်ကြပါရယ် PA နဲ့အဆက်အသွယ်ရတာကြောင့်သူမရဲ့တထေးဖြစ်သူအန်ဒါကိုနာလည်းပဲ Site 64ကိုရောက်လာခဲ့ပြီးအကြီးတန်းသုတေသနပညာရှင်တွေနဲ့နိုင်အနေငယ်ဆွေးနွေးပြီးတဲ့နောက်မှာတော့တလိမ့်ဆန်ညှဉ်းပန်းဆန့်ကျင်တဲ့ကမ်ပိန်းအတွက်သူမလည်းတစိုက်တစ်ပိုင်းပါဝင်မဲ့အကြောင်းသဘောတူမှုရရှိခဲ့ပါရယ်သူမရဲ့တပ်ပုံတွေကိုတော့လူတွေကကွန်ပျူတာအထူးပြုလုပ်ချက်တွေလို့ထင်ခဲ့ကြပြီးမြေ Amazon မိုးတစ်တော်ရဲ့တနေရာမှာတော့လူသားတွေကိုစောင့်ရှောက်ပြီး Ice Coffee ကိုထူးထူးဆန်းဆန်းဆွဲလန်းနေတဲ့မွေးကြီးတစ်ကောင်အခုလိုမျိုးပဲပေါ်ပေါက်လာခဲ့ပါတော့တယ်ခင်ဗျာ